စကိုင်းတိုင်းဒေသကြီးမုံရမြို့မှာအရက်ဖက်အဖွဲ့အစည်းတွေစုပေါင်းပြီး21ရာစုပဲလုံးကြီးလာကန်ကြိုဆိုထောက်ခံပွဲပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့အောင်ကိုလက်ကပေးကိုပို့ထားပါတယ်ရှင်မကြခင်ကျင်းပတော့မယ့်21ရာစုပဲလုံးကြီးလာကန်ကိုကြိုဆိုဂုဏ်ပြုတဲ့အနေနဲ့ချီတက်လမ်းလျှောက်ထောက်ခံပွဲတစ်ခုကိုမုံရမြို့မှာပြုလုပ်ခဲ့ကြတာပါဩဂုတ်လ28ရက်နေ့မနက်ပိုင်းကရက်ဖက်ဖွဲ့စည်းတွေပရိဒအသင်းဖွဲ့တွေလူမျိုးရေးအသင်းဖွဲ့တွေစုပေါင်းပြီးလူအင်အား300ခန့်ကစုပေါင်းပြုလုပ်ခဲ့တာပါအဲကျွန်တော်တို့လူထုကတော့ရင်းချမ်းရေးကိုဒါလိုလားတာပေါ့လေရင်းချမ်းရေးကိုလိုလားတာဆိုတော့ကျွန်တော်လူထုကတော့ရင်းချမ်းရေးရမယ်ဆိုလို့ရှိရင်ဒီကောင်းဆောင်ကြီးများကကြာရနေရာကခါကြာရတာဝန်ကိုခိုင်းမှာကျွန်တော်တို့လူထုအားလုံးကဒါလိုက်နာဆောင်ရွက်ပေးမယ်ဆိုတာကိုပြောလိုပါတယ်ဗျာ21ရာစုပေလုံးကြီးလာကန်ကမြန်မာနိုင်ငံရဲ့အနာဂတ်ဖြစ်တာကြောင့်ပြည်တွင်းရင်းချမ်းရေးရရန်အမြန်ဆုံးလိုအပ်နေတာဖြစ်ပြီးငင်းကြရရရမှမြန်မာပြည်ကလည်းတိုးတက်မှာဖြစ်တယ်လို့ချီတက်ပွဲမှာပါဝင်သူတို့က DVB ကိုပြောပါတယ်။ပြည်လုံးကြီးလာကန်ကကျွန်တော်တို့ဒီဒီရစ်တစ်ကိုအဆုံးတက်မဲ့ကြီးလာကန်လို့ပြောနေပါတယ်။ဘာလို့လဲဆိုတော့ဒီရစ်တစ်ကကျွန်တော်တို့ထက်တက်လင်းအများကြီးကြီးပြီးတဲ့အခါကျတော့မြန်မာပြည်မှာဒါအရန်ကိုအရေးကြီးတဲ့ကြိုးစားလာဖြစ်နေပါတယ်။ကျွန်တော်တို့နိုင်ငံကအခုကဒီနီထရီလာဖက်ဒရယ်လာကွန်ဖက်ဒရေးရှင်းတာဘယ်လိုသွားရမလဲဆိုတာကငင်းကြရရမှဆက်ပြီးစဉ်းစားနေမှာဖြစ်တဲ့အတွက်ကြောင့်မလို့ငင်းကြရအဓိကကြပါတယ်။အားကြောင့်မလို့ဒီလာမဲ့21ပြည်လုံးကြီးလာကန်ကြီးကဘယ်လိုဖြစ်ဖြစ်ဒီမှာဒီငင်းကြရရအတွက်တကယ်ကိုဒီပွင့်နေခံစားမယ်ဒီလာကန်ကြီးတို့ညှော်လင်းလို့ဒီပွဲမှာတက်ရောက်ခြင်းဖြစ်ပါတယ်ချီတက်လမ်းလျှောက်ပွဲကိုမောင်ရမျိုးပြည်သူအာဂလာကွင်းကစတင်ကဘိုးချိုအောင်ဆန်းလန်းကြောက်ကလန်းပေရှိစက်လန်းတာစီလန်းတို့အတိုင်းချီတက်ပြီးရွှေစည်းကုံပြားမှာဆူတောင်းကအခမ်းအနားကိုရုပ်သိမ်းတာဖြစ်ပါတယ်ကျွန်တော်အောင်ကိုလက်ပါ